ဆက်ကြမှာဆရာဟိုစိတ်သက်သာတာတွေပေါ့နော်အဲ့လိုမျိုးတွေကိုဆရာဘယ်လိုကြော်ဖြတ်ခဲ့လဲရှင်ဆရာအဲ့ဒါလေးသိချင်ပါတယ်ရှင်ဒီလိုမှာလေမေကွန်ငန်းရဲ့အခက်အခဲတွေပါတွေကိုပေါ့နော်ဆရာပါဗျမေကွန်သဘောပေါက်ပါဗျအဲ့ဒီမေးခွန်းကိုဖြည့်ခြင်းတာဥအောင်ကအင်မတန်ဖြည့်ခြင်းပါလူတိုင်းခဏခဏမေးပါတယ်ဥအောင်ကိုမအောင်မြင်ခြင်းမအောင်မြင်ဆိုဥအောင်ကအိမ်ကနေရွှေတော်ကနေစထွက်ကြတဲ့အောင်မြင်နေတဲ့လူဘယ်တော့မှဥအောင်မှာမအောင်မြင်ဘူးဆိုတာမရှိဘူးအဲ့တော့ကိုယ့်ရရောင်းတော့ရောကိုယ့်ရနာမည်ရတာအောင်မြင်တာမဟုတ်ဘူးလားအခုရွှေတန်ကြတော့ရွှေတန်ကြီးအပြိုင်ဆိုင်လုပ်နေရလीအဲ့တော့လူတွေထင်တာကိုယ့်ကိုယ်ကိုမအောင်မြင်ဘူးလို့လမ်းပြောက်တယ်လို့အဲ့ဒါအင်မတန်မှားတယ်နော်လမ်းပေါ်မရောက်သေးပဲနဲ့လူဆိုတာလမ်းပေါ်ရောက်အောင်မယ်လမ်းပေါ်ရောက်ရင်လမ်းများများသွားရင်ဘာတိုက်တတ်တယ်အခင်ဗျားတို့ခလုတ်တိုက်တာကိုလမ်းပြောက်တယ်မထင်နဲ့ခလုတ်တိုက်တယ်ဆိုတာပြဿနာတစ်ခုတက်လေဥအောင်အချိန်မရလို့ဥအောင်ရဲ့အခက်အခဲအခွင့်အရေးတွေအများကြီးပဲရွှေဥအောင်10တန်းဖြည့်တယ်10တန်းမအောင်ဘူးဒါဥအောင်ရဲ့ပထမဦးဆုံးပြဿနာအဲ့တော့10တန်းအောင်နဲ့မအောင်တဲ့စဘာတာလီစီးဖြည့်တယ်မအောင်ဘူးအဲ့တော့ငါဘာလုပ်လို့ရမလဲငါရွှေတော့သွားမယ်ဘလို့ပြင်တာလဲရွှေတော့ရှောင်းမှမရောက်ဘူးလားအမေနဲ့ဈေးရောင်းရင်းတန်းလန်းနဲ့ဒီစီမှာဈေးလာဝယ်တဲ့လူကိုစုံစမ်းရင်းနဲ့ရွှေတော့ကိုလမ်းကြောင်းချတယ်ရွှေတော့ဆိုတာကြားလိုက်တာနဲ့နှစ်ထင်းနေပါလိထောင်ထွက်သွားတယ်โอเคရွှေတော့ရောက်တယ်ရွှေတော့ရောက်ဖို့အတွက်ခန္ဓာကိုယ်ကပိန်ချောက်ချောက်ဘလို့လို့နေသားလည်းမလုံးနိုင်ဘူးအားလည်းမရှိဘူးအဲ့လိုငါဘာလုပ်ရမလဲဈေးရောင်းမယ်ဈေးရောင်းရင်အရင်နေ့မရှိဘူးဘာလုပ်မလဲကိုယ်ရရောင်းမယ်ပေါ့ကိုယ်ရရောက်တဲ့ခါကျတော့လေဟိုမှာခင်ဗျားတို့လိုဒီကဖုံးဆက်ပြီးတော့ကြိုသားလေးစင်ကပူလာမှာခင်ဗျားတို့ဘက်ကလေရင်လည်းမဖြတ်ပေးတာမရှိဘူးကိုယ့်ရကုန်နဲ့တိတ္တာကြီးတင်သွားပြီးတော့ဒိုင်းကားကြီးနဲ့လိုက်သွားတာဟိုကြဘယ်ချမှန်းမသိဘူးကာသမမေးတယ်ရောက်ပြီလားတဲ့ရောက်ပြီတဲ့ဒါဂိတ်ဆုံးပြီတဲ့ဆင်းတော်တယ်ဟာဘယ်ဝင်ရမှန်းမသိဘူးအဂိတ်ဆုံးတဲ့နေရာတရက်ပင်ရှိတာနဲ့တရက်ပင်အောင်ချပြီးခုံချပြီးတော့မောင်မီရှိရဝတ်သွားတာအဲဂျင်းမောင်မီအဲတုန်းကကျွန်တော်တို့မောင်မီသေးထိတ်မှာရှိတယ်ကျွန်တော်တို့လေဘေးတန်ရှိတယ်အဲ့ဒီကဂျင်းမောင်မီကဖင်ရအဖာနဲ့အဲ့မှာချပြီးခုံချလိုက်တော့ဘေးရလူတွေလာကြည့်တယ်မျက်လည်းပြရမလူလာတယ်ဟုတ်တယ်လို့ဘာလို့လဲဆိုတော့ကိုယ့်ရကုန်နဲ့ဘူးတွေခွက်တွေချတဲ့ကလာကြည့်တော့အင်ရှင်ကဂျိုကြီးလှမ်းကြည့်တယ်ဟာဒီအင်ရှင်ကတော့ငါသိမ့်မကြည့်ဘူးတဲ့ဂရူကြီးအဲ့တော့အဲ့ကလေးကြည့်လိုက်တဲ့ခါမှာထွက်လာတဲ့အချိန်မှာသူသားလေးနှစ်ယောက်ပြေးထွက်လာတယ်ဟာသာသာလာလာလို့ဘာတုံးလဲကြောက်သွားလို့ဒါကွန်းရအချိုဆိုအဲ့တော့အဲ့ကလေးနှစ်ယောက်ကွန်းရအချိုကျူးလိုက်တာအဲ့မှာနေဒီကောင်တွေကပြန်သွားအဖေတဲ့ကွန်းရဆိုင်နဲ့ကွန်းရတဲ့အဖေကွန်းစားတာနဲ့အကိုက်ဖဲတယ်နောက်တစ်ခေါက်ပြန်လာတယ်ဟဲ့အောင်လို့ပြောလို့မင်းဖေတို့အဲ့မှာကွန်းရဗမာစည်းတထုတ်ယူသွားတယ်သောသောကမင်းနဲ့ဘိုးတော်ကပြုံးလာတယ်ဟဲ့အောင်နဲ့မင်းကဘယ်ရတယ်အာငါစကားပြောပြီးဆိုโอเคနောက်ဆုံးအဲ့ဒီဘိုးတော်ကြီးနဲ့မိစုဘွယ်ပဲအဲ့ဒီအိမ်ရှိမှာပဲနှစ်လကြာတယ်ကျွေးကွန်းရဆိုင်ဖွင့်တယ်ပြီးတော့မှဒီပြည်နေရငားတယ်ပြောကျင်တာခုနကသမီးမေးတဲ့မိကွန်းကအဲ့လိုဆိုဥအောင်ကအဲ့ဒီအချိန်မှာကြာရှုံးနေတာလားအောင်မြင်နေတာလားကိုကူကိုအောင်မြင်တယ်လို့ယူဆမှာအောင်မြင်မှာပေါ့အမြင်နဲ့အောင်မြင်လို့မှတ်ပါခဏဒီမှာပြောတယ်ခင်ဗျားတို့လူတစ်ယောက်မှမရှိဘူးနော်ကျုပ်တစ်ယောက်တည်းအောင်မြင်နေတာရတယ်လို့ငါပြည့်ရင်나ကြီးပြည့်ရင်ခေါ်ငါ့ဘာတစ်ယောက်တည်းပြောမှာတကယ်အောင်မြင်မှုဆိုတာနောက်ဆုံးတေဂန်ကြီးထွက်တဲ့မှာဟိုဘဝဒီဘက်ကိုရုံနဲ့နံနဲ့ချုပ်တဲ့အချိန်မှာလာလိမ့်မယ်ခင်ဗျားတို့အဲ့ဒီအာကုသိုလ်တွေကုသိုလ်တွေအဲ့ဒါကြီးမကြော်ဖြတ်နိုင်လို့ကြောက်ရင်ကုသိုလ်နဲ့တည်လို့ရှိရင်ကောင်းတာရောက်မယ်အာကုသိုလ်နဲ့တည်ရင်ငရဲရောက်မယ်အဲ့ဒါမှတကယ်အောင်မြင်ဘူးအဲ့ဒီ system အဲ့ဒါလုပ်ဖို့အတွက်ကတော့တရားစခန်းမှာခေါ်ထားတယ်လောကမှာမအောင်မြင်ဘူးဆိုတာရှိကိုမရှိဘူးကျင့်တဲ့နေအောင်မြင်တာပဲလေကိုယ့်ရရောင်းရင်းတက်လန်ဥအောင်ကျင့်တဲ့နေတာဥအောင်အောင်မြင်နေတာပဲအခုရွှေတိုင်းနေရွှေတိုင်းနေဖွင့်တာအောင်မြင်တာအခုဥအောင်မှာအဆုတ်ယောဂရှိတယ်အင်မတန်ပင်ပန်းတယ်တော်တော်များများလုပ်ပြီးတော့ဒီမှာလက်နဲ့မျိုးစုံနဲ့ရေနွေးတွေရောဆေးတွေရောလုပ်ပြီးပြောနေတာဒါဥအောင်အောင်မြင်နေတာပဲအဲ့တော့လူငယ်တွေကိုပြောချင်တာမအောင်မြင်ဘူးဆိုတာဘာလဲမိမအောင်မြင်တာဒီခလုတ်တိုက်ပါများမှာလမ်းမှန်ရောက်မှာပေါ့နော်ဒါလို့ဆိုဥအောင်ပြောတဲ့အဖြစ်တွေ့ပြီးထင်တယ်နော်โอเคကျေးဇူးပါကဲနောက်တစ်ယောက်တော့မင်္ဂလာပါဆရာကျွန်တော်နာမည်ကျော်စင်သက်ပါဟုတ်ဆရာလုပ်ငန်းရှင်မဖြစ်ခင်ချိန်နဲ့ခုလုပ်ငန်းရှင်ဖြစ်တဲ့ချိန်မှာစီးပွားရေးအတွက်ငွေကြေးစီမံခန့်ခွဲမှုလေးတစ်ချက်လောက်လေ့လာချင်ပါတယ်။ Okay ကျေးဇူးပါ။ငွေကြေးစီမံခန့်ခွဲမှုတော့ရိုးရိုးရှင်းရှင်းပဲ။ခဏဥအောင်ခွင့်ရရောင်းလုံးကလည်းစနစ်တကျသွားတယ်။အခုဥအောင်တို့မိသားစုဥအောင်ကိုတလသိန်းစိတ်ရတယ်။အန်တီဘော်ဒီသိန်းစိတ်။မဆင်းလို့သိန်း20။အဲ့တော့ကိုလာစာနဲ့ပူသွားတယ်။အခုမနေ့ကဥအောင်သမီးလေး Facebook မှာတင်ထားတယ်။ "तू 3900 နဲ့သူ့အမေကိုကတော့တယ်။အဲ့ဒါ तू 9 နှစ်တာစုထားတယ်ဟာ။နော်။ तू 10တန်းလုံးကဝိုင်းစုချတယ်လို့3300လောက်ရတယ်။ပြောချင်တာဥအောင်တို့ငွေရေးကြီးမှာအောင်သမารီဟာအောင်သမารီပဲကိုကဝန်ထမ်းလိုပဲနေတယ်။အခုတော့မို့တို့လူတွေပြောချင်တာအမွေရတယ်ခွဲကြတယ်။3000နဲ့မြေခွက်ကြီးရောင်းလိုက်တယ်။အဲ့တော့ဒါ4ယောက်ခွဲလိုက်တယ်တယောက် 3500 သေးရတယ်။အဲ့တော့တခါမှလည်းမြေကမရောင်းဘူးမဝယ်ဘူးမလိလာတာတော့သိန်း12000လောက်တန်တယ်က10000လည်းရောင်းရတယ်ဒီမှာလည်း2000ရှိုးမြန်အဲ့
Kalau dia ini mualah sini lah, dia ni tahu ngaya tu jin bahawa lewa macam ni. Ini wayah meli. Kalau macam mana jinoh? Ini tahu ngaya lau, tahu lau dah ni aku tahu ngaya lau bi wayah. Yang ni mualah siung, tua wayah lau leh siung. Tu yang kali ya wayah si jinoh, kasi mesti lo kabo aje kaya. Kalau lu sura lela macam ni, mewah ni, aku mui yang cahbi lo cahna tu ada teri tu ibu lu lah. Kalau we, aku uang lo kabo mesti lu yang ni saya lau sungan lah. Ni wayah mesti le aku sungan lah. Kalau biasa ni lah. Kena tami dia mikong apa biasa nak lesu ini, lazan dia tuar eh, orang mari alam muda tu awak guna lu ke tuar, orang mari itu kurang tu tu, komuni mahu tu komuni ya, lomere ni bawa mian tu komuni sesan tuar ada, amego uang miru peru uang lazan kerobar eh, sejauh ini mah miru di bar eh, di dalam asap di bar, kalau mian sejauh ini tu ini dalam ni dua pasang, tengah dia laut tu jenis balu malu ngan sejauh ini lu le, ini jauh sejauh ini ada sejauh beliau tu tu, ho ngai kau masih lu ngan cuk. Pilih pilih, elu soalnya jangan macam ini mulu. Kalau kami secara dengan soalnya, tunggu lah dah soalnya. Secara tunggu lihat saja, tunggu lah dah jual cuma tu. Nampak ni lama cuma orang halu. Lah, kami lah dah jual cuma tu. Lagi kami bina mulu. Kami ni, kami ni. Tahu uang mah, lengan kau mah sembilan macam si. Lengan kau mah sembilan macam si tu. Lengan ni mah sembilan macam tak ramu. Lengan ni jauh dah ni, macam ni lembih je jari, pukul yang lembih je jari. Lengan ni jauh betul macam niau. Takar ni macam ni lembih je jari pukul. Pilih tu mian, apa mian ni suka ni halu. Sedu jisu ram, ni ini macam ni lulu. Ni demi jisu ngam ngau punya betul ngam amal. Aku lekan, aku lekan. Ni macam jenis semua ni. Kalau biasa nak, lengan gua macam sembilan macam ni tuar eh, lazan ni tuar bar eh. Kalau gua je ya, kuku ni ka, sembilan macam, sembilan macam, donglu macam apa? Lalu sih macam mana? Oh, baru jisu di mana? Eh, aku mau malah. Kali dia orang semua. Jisu di mana sih? Ah. Sekarang ni tu ku jauh rawasih, pada ini mesti kita sudah kure sura. Sekarang ni tu ku ni mahu jauh bebar. Eh, itu jauh malu. Uang ni ni solusi. Di pada ini mesti kita sudah kure. Wow, belum niang control lokel. Eh, ini ni lain lain ni ti cemare. Belum ni ulah cung ni am ni ulim le sila ti cemare sih. Jadi tu mana? Mereka lah dulu juga ni lah. Tu jiwib biar ni, biar biar ni. Tapi sekarang biar ni khamar cua ni. Ucuk itu nanti yang dalam ni jalan, cuma awak ciri lu ciri bro, gua yang ini dalam seni lah, jalan. Pada tu meh bro, cuy bro, ngapio ramya mengkalu lah, babi dah ni tu. Biar boleh biar tu aku nak lah, biar siapa seni mesti bantu balu tu. Cuma bayi nani lu bade, siapa umeh ramu, umli ngan ni ciri seni dia ni dah halu. Lepas ngapio ni soi, gua abis dia lu ciri biar lah. Tu meh mana biar lah, cawang biar lah, biar ni lah. Lepas Tapi guna ni dia, tapi guna mah, prem tak kini suri gurut ni sura. Untuk show kisah dia, biasa uteh malay mubah, mana besar dia, mahu bau, no. Prem sura suri gulu jaran bu, uang aku main no. Suri saya pun dahara, lama prem tak bu, tak khamal prem tengen bu. Uang tada, manisme tada, si mana kan guan bu tada binyan ni cilara, khamal tada. Suri lem lora bu, tapi uang suri lora, tu mianer ya suri cahdan lora suri, mada ni suri lora ini, jauh dua rala, dua rala. Shui lor esu ra, dhaja da lo yin, dhaja da piyan tiin la. Chora no, hebe uang shui lor ra du li. No. Unai ni mishi lor ka, domo siya, yao jya re shui lor la re re, eh, hu kong ni unai ni mishi gwa lu ngat lor lai mezu kao vi lor ra. Shui a dhaja da lor ra, dhaja ne ne bhe piyan ni. Ha, hu kong ta bho ri jale, bhe ho maru, bho ne jine sa da, bho piyao yin kuwa, ngayami ma sa re ro shui ri a du ni ha li. Tunga lo piyan lo wa re. No. Shui kura mo bao, shui u du on lo de uang ma. No. Pama ma tev uang. Tapi macam tak ada lulu, aku masih ada beliau macam, saya aku mami orang lawan, saya aku mami ni, lalu aku apa le, aku main dulu lawan, di sini lah, kita orang tetap di lawan, beliau tu le, jauh, lu ada di sini lah, di sini lah, oh, eh, lah, paman macam apa ni, bulu ni dia uang lebih dia, no, aku dah tu ini dah, orang tetap di sini tu, orang mari ye. Kuai ni, dah. Kau di kau muzakarah boleh tu lawan ni. Uang si mangan ni lawas ni. Tua melukai nunga masih lima, magari mana jah, awang ni lawat. Oh, di bawah kau memin tu surak ni bawa apa? Nai ye teh ni nyaru ni api lawat. Di buri u fine ni hari. Eh hari u darai dalu bira, uga siapa uga mami. Tua beraya ni boleh yare. Tua uang si mak, kena tiada kan ni suite ni ni. Kau nung tu ucap bi. Rob jauzin ha. Di bawah lutar de binyasi, lekang lutar de. Kalau lekang awak kumpul dah sama tu, abis ngaulu melayu cerah lah. Di bawah dorang ada tu tinggal ngaulu melayu. Oh, uga mau ni, nenek ngau si ngaulu jadi le, bulu jadi nenek jari, nenek mori nai naja. Di bawah mori ni naja, tapi melayu. No,
ဥအောင်ခုနပြောတာကိုယ်တိုင်မတက်ဘူးဒါပေမဲ့အဲ့တက်တဲ့လူကိုပြန်